ရန်ကုန်တက္ကသိုလ်ကျောင်းသားများတက်မကစာပေရင်ကျင်းမှုနဲ့အနုပညာရေးရာကော်မတီတို့စီစဉ်တဲ့လွတ်လပ်ရေးအတွက်ကြပြာရုပ်ပွဲကိုဇန်နဝါရီ3ရက်ကရန်ကုန်တက္ကသိုလ်တစ်ပုတ်ပင်ရှိမှာပြုလုပ်ခဲ့ပါတယ်လွတ်လပ်ရေးအတွက်ကြပြာဆိုတဲ့အတိုင်းကိုပဲဒီကျွန်တော်တို့ဒီဗီဒီရှာလက်အောက်မှာနေမှကျွန်တော်တို့ကဂျုံအဖြစ်ရောက်နေတာမဟုတ်ဘူးဒီဆင်းရဲနိုင်ရင်စနစ်အောက်မှာနေနေရတာလေကျွန်တော်တို့ကဂျုံအဖြစ်ကိုရောက်နေတာဖြစ်တယ်တို့ဒီတိုင်းရင်းသားဒေသတွေမှာလည်းပြည်သူတွေကဟိုပြိနှိပ်ခံနေရတယ်ဖြစ်တယ်အကြမ်းဖက်ခံနေရတယ်ဖြစ်တယ်တို့ဒီအလုံသမားလေသမားတွေအကြောင်းသားပြည်သူတွေအကုန်လုံးကဒီဆင်းရဲနိုင်ရင်စနစ်အောက်မှာပဲဟိုဆက်လက်ပြီးတော့ပြိနှိပ်ခံနေရတယ်ဟိုသွေးဆုပ်ခံနေရတယ်ဖြစ်တယ်ဆိုတော့ဟိုကျွန်တော်တို့ဒီနေ့လွတ်လပ်ရေးအတွက်ကြပြာဆိုတဲ့ဟိုခေါင်းစဉ်နဲ့ကျွန်တော်တို့ဒီအတန်တွေကျွန်တော်တို့တက္ကသိုလ်ဗရံဝန်တွေကတင်ငေတာအဖြစ်နဲ့အတန်တွေကျွန်တော်တို့ထုတ်တဲ့ဝဲပေါ့ဟုတ်လွတ်လပ်ရေးအတွက်ကြပြားဆိုတဲ့ကြပြားရုပ်ပွဲကျင်းပလာခဲ့တာဟာအခုဆိုရင်၄ချိန်မြောက်ရှိပြီဖြစ်ပါတယ်။ဒီအစီအစဉ်ဟာကြပြားရုပ်ဆိုသူ၁၈ယောက်ကလွတ်လပ်ရေးနဲ့ပတ်သက်ပြီးရေးဆက်ထားတဲ့ကိုကျိုင်းနှစ်သက်ရာကြပြားတွေဒါမှမဟုတ်ကိုရိုင်းရေးကြပြားတွေကိုအမှန်အပြည့်နဲ့ရုပ်ဆိုခဲ့ကြတာဖြစ်ပါတယ်။ဖျားမပွင့်တဲ့ကြပါမှာအောင်လန်းစရာဖျားပဲ။သူ့ဖက်တော့တစ်ချက်အဆောင်မှာတရွာလုံးအသက်အောက်အခုချိန်မှာကျွန်တော်တို့ဒီတိုင်းသားတွေရောလူတို့တရလုံးကစောင်းဝင်းနေရေးအတွက်တေကောင်ပေါင်းလဲဇုံကန်နေရတယ်ဝါနနာပါရကျွန်တော်တို့ចောင်းသားလေးဆိုလဲဝါနနာပါရလုပ်တွေကိုမလုံနိုင်ကြဘူးအဲ့ဒါဘာလဲဆိုတော့စီးပွားရေးဘဝလွတ်လပ်မှုမရှိလို့ပဲကျွန်တော်တို့ကလွတ်လပ်ရေးတစ်ခုကိုတိုင်းတာတဲ့အခါမှာစီးပွားရေးဘဝလွတ်လပ်မှုဘယ်လောက်ရှိတယ်လဲဆိုတာနဲ့ပဲတိုင်းတာတယ်အခုအဲ့လိုအခြေအနေမျိုးမရှိတဲ့အတွက်ကျွန်တော်တို့ကလွတ်လပ်ရေးအတွက်ဆက်ပြီးကြိုးပမ်းရအောင်မယ်လို့ယူဆတဲ့အတွက်ဒီလွတ်လပ်ရေးလေးအတွက်ဆိုတဲ့ခပြရုပ်ပဲဖြစ်နေတာပေါ့နော်